မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့သဲထိတ်ရင်ဘူးလျှို့ဝှက်စံကျဲအတန်ထွက်ဇာလံကောင်းများကိုပုံမှန်တင်ဆက်ပေးရရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့ညမှာတော့ပရိသတ်များအတွက်စာရေးဆရာကြီး Stephen King ရဲ့ Creep Show ဇာလံတွေ TV Series လေးတစ်ခုကိုဘာသာပြန်ဇာလံအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဇလန်လေးရဲ့နာမည်ကတော့အိန္ဒိယန်တရေပဲဖြစ်ပါတယ်ခင်ဗျာအိန္ဒိယန်တရေဆိုရဲပရာလောကဝတ္ထုဇလန်လေးကိုနားဆင်ခံစားကြည့်ကြပါအောင်နော်တက်ဆက်ပြည်နယ်ရဲ့အထက် highway လမ်းမပြီးမှာတစ်ချိန်ကတော့အနည်းငယ်စီကားခဲ့တဲ့ရွာလေးတရွာရှိခဲ့ပါတယ်နေပေါင်းများစွာကြာညောင်းလာတဲ့အချိန်မှာတော့သူ့ရွာကလေးဟာနေထိုင်သူရွာသားများရဲ့စွန့်ခွာသွားခဲ့မှုကြောင့်ရွာပြက်ကလေးတစ်ခုအဖြစ်သာကျန်ခဲ့ပါတယ်အဲ့ဒီရွာပြက်ကလေးစီကားခဲ့တော့ကရွာရှိ highway လမ်းမပေါ်မှာ Henry နဲ့ Mabel ဆိုတဲ့စတိုးဆိုင်လေးရှိခဲ့ပါတယ်။စတိုးဆိုင်လေးက highway လမ်းပေါ်ဖွင့်ထားတာမို့ကားနဲ့ cycle တွေကိုစီဖြည့်ခြင်းနဲ့အစားအသောက်ဖြော့ရည်လူသုံးကုန်တွေပါရောင်းချခဲ့ပါတယ်။ရွာကိုအလုံးစွန့်ခွာသွားပြီးဖြစ်ပေမဲ့လည်းစတိုးဆိုင်လေးကတော့ယခုတိုင်ဖွင့်လျက်ရှိခဲ့ပါတယ်။ဆိုင်ပန်ရှင်လင်မယားဖြစ်တဲ့ Henry နဲ့ Mabel တို့လည်းအသက်အရွယ်အားဖြင့်80နီးပါးရှိခဲ့ကြပြီဖြစ်ပါတယ်။နှစ်ယောက်စလုံးဟာတူဦးပေါ်တူတိတ်ချစ်ကြပြီးတော့ကျမကြီးကောင်းတဲ့သူတွေမို့ highway လမ်းဘေးကဆိုင်လေးကိုယခုထိတိုင်အောင်ဖွင့်လှစ်ထားပြီးဖြတ်တန်းသွားလာတဲ့ခရီးသည်တွေကိုကား cycle စီဖြည့်ခြင်းလုပ်ငန်းအစားအသောက်လူသုံးကုန်ရောင်းချခြင်းလုပ်ငန်းနဲ့ဝန်ဆောင်မှုပေးလျက်ရှိနေတုံးပဲဖြစ်ပါတယ်။ဒါကြောင့်မို့တက်ဆက်ပြည်နယ်အထက် highway လမ်းဘေးကစတိုးဆိုင်လေးဟာဖြတ်တန်းသွားလာတဲ့ခရီးသည်တွေဝင်ရောက်ခြင်းကလွယ်လို့ကြမ်းအချိန်အလုံးမှာတော့စတိုးဆိုင်ပန်ရှင်လင်မယားနှစ်ဦးရဲ့ရှိပေမဲ့လည်းသူတို့နှစ်ဦးကတော့ပျော်ရွှင်စွာနဲ့ပဲနေထိုင်လျက်ရှိပါတယ်သူတို့နှစ်ဦးအပြင်ထူးခြားချက်တစ်ခုအနေနဲ့ကတော့ Henry ခန့်ငငယ်တဲ့ကအိန္ဒိယန်အဖိုးကြီးတဦးစီကနေလက်ဆောင်ရခဲ့တဲ့အိန္ဒိယန်လူရိုင်းတစ်သားဗဘူးရုပ်တုကြီးတစ်ခုသူတို့နဲ့အတူရှိပါတယ်အဲ့ဒီအယောက်ကတော့ဝဲလိုသူတွေဟာများလာပေမဲ့လည်း Henry နဲ့ Mabel ကသူတို့ရဲ့ဆိုင်ရှိမှာဂုံယူစွာနဲ့ပြသထားရတာကိုနှစ်သက်ပါတယ်ဒါကြောင့်လည်းမယောင်းမဲနဲ့ယနေ့တိုင်အောင်ထားထားပါတယ်သားသမီးမရှိတဲ့သူတို့နှစ်ဦးအတွက်ကတော့ထိုအိန္ဒိယန်အယောက်ကသာသားသမီးလို့တွေ့တာပြီးတော့မကြာခဏတိုက်ချုပ်ပြုပြင်ခြေတလျက်ရှိပါတယ်။ထိုအိန္ဒိယန်အယောက်ကိုပြုတ်လုခဲ့တဲ့အိန္ဒိယန်ကြီးကတော့ဆုံးသွားခဲ့တာကြာလှပြီဖြစ်တယ်လို့ဘယ်အချိန်ကစပြီးထုတ်လုခဲ့တယ်ဆိုတာ Henry ကိုယ်တိုင်လည်းမသိခဲ့ပါဘူး။ Henry ဟာအသက်50အရွယ်မှာသူတို့စီရောက်လာတဲ့အယောက်ကြီးကဆိုင်ရှိမှာမတ်တပ်ရဲ့ပြသထားခဲ့တာကတော့ယခုဆိုရင်နှစ်ပေါင်း30နီးပါးရှိခဲ့ပါပြီ။ဒီရုပ်တုဟာသူတို့လင်မယားစီရောက်လာတဲ့အချိန်ကရုပ်တုရဲ့မျက်နှာပုံစံဟာအသက်20အရွယ်လူငယ်အိန္ဒိယန်တစ်ယောက်ရဲ့ပုံစံဖြစ်ပါတယ်။လက်ထဲမှာလည်းရဲတင်ကြီးတစ်လက်ကင်မြှောက်ထားတဲ့ပုံစံထုလုပ်ထားပြီးတော့ရဲတင်ကတော့တကယ့်ရဲတင်အစ်စ်ဖြစ်ပါတယ်။ Henry နဲ့ Mabel ရဲ့ပြုပြင်ခြေသမှုတွေကြောင့်လားတော့မသိ။အယောက်ကြီးဟာယခုအချိန်မှာတော့အသက်50ကျော်အရွယ်မျက်နှာမျိုးဖြစ်လို့လာခဲ့ပါပြီ။လက်ဆောင်ပေးခဲ့တဲ့အိန္ဒိယန်ကြီးကမော်ဆရာတူဦးဖြစ်တာမို့သူ့တကူကြောင့်အယုတ်ကပဲလူလို230နီးပါးအသက်ကြီးလာတာလားဒါမှမဟုတ် Henry နဲ့ Mabel တို့ရဲ့မကြာခဏပြုပြင်ခြေသမှုတွေကြောင့်အသက်30လောက်ထပ်ပြီးကြီးသွားတယ်အောင်ထင်ရလားလို့တိတိကျကျတော့မသိရပါဘူးအယုတ်လက်ဆောင်ပေးခဲ့တဲ့အိန္ဒိယန်ကြီးကမော်ဆရာတယောက်ဆိုတာကို Henry နဲ့ Mabel တို့ကိုယ်တိုင်လည်းသိရှိခြင်းမရှိခဲ့ကြပါဘူးသူတို့လင်မယားအသက်တွေကြီးလာတယ်လို့အယုတ်ရဲ့မျက်နှာနဲ့ဖွဲ့စည်းပုံတွေကလည်းအသက်ကြီးလာတာမို့သားသမီးမရှိတဲ့လင်မယားအဖို့တော့သားတယောက်လိုခင်တွယ်တန်ရောစဉ်ဖြစ်ခဲ့ပါပြီ။ Henry ကအမြင့်ရှိပေလောက်ရှိတဲ့လူရိုင်းအယုတ်ရှိမှလှေကားထောင်ပြီးတော့မျက်နှာကိုဆေးချယ်နေပါတယ်။ဆိုင်ထဲကနေအဖွားအိုမေဘယ်ကထွက်လာပြီးတော့ Henry နဲ့အယုတ်ကြီးကိုတေးချာကြည့်ရင်းနဲ့စကားပြောပါတယ်။ Henry ရေအယောင်းဝယ်လေးကလည်းပါတယ်။သူ့အသက်တွေလည်းကြီးလာပြီ။ဒီတစ်ခေါက်ယူထားတဲ့စီတွေကုန်ရင်တော့ဆိုင်ကိုရောင်းကြစို့။ဒီတော့ Henry ကပြန်ပြောပါတယ်တို့ဆိုင်ရောက်လို့ဘသူကဝယ်မှာလဲကွဒီမှာဆိုင်ဖွင့်ရင်ဆိုင်ရှင်အပြင်ဘသူမှမရှိတော့ဘူးလေဘသူနေခြင်းမှာလဲနေရာကလည်းဈေးကွက်မကျဘူးလေဒီတော့မေဘယ်ကဒါဖြစ်လဲဆိုင်ကိုအခွန်တိုင်းထားခဲ့ပေါ့မြို့ထဲမှာဈေးပေါ့ပေါ့နဲ့မြေလေးဝယ်ပြီးတော့ပြင်အောင်အိမ်စောင့်နေကြတာပေါ့ဆိုင်ထဲရပစ္စည်းတွေကိုလည်းမြို့ထဲမှာပဲအကုန်စုံဆိုင်ဖွင့်ပြီးပြန်ရောင်းရင်ရနေတာပဲအခုဒီမှာနေရတာကအရင်လိုမဟုတ်တဲ့ခံစားချက်တွေဖြစ်မိတယ်။ညညရှင်ရောင်လို့ရှိရင်တခုခုဖြစ်တာလားဆိုပြီးအရေးအကြောင်းဆိုအားလုံးနဲ့ဝေးနေလို့စိုးရိမ်မိတယ်ရှင်။အရင်လိုငယ်ရွယ်ကြတော့တာမဟုတ်ဘူးလေ။သူစကားကြတော့ Henry ကပြုံးပြီးပြန်ပြောပါတယ်။
ဒီလိုတွေမင်းဘယ်တော့ကတွေးမိတာလဲမိဘငါဒါတွေစဉ်းစားထားတာကြားလှပါပြီမင်းကိုဒီလိုအထီးကျန်တဲ့နေရာမှာနှစ်ပေါင်းများစွာထားမိတာငါနောင်တတွေရနေပါပြီငါစဉ်းစားထားပါတယ်မင်းဖြစ်ချင်တဲ့အတိုင်းပါပဲဟင်နရီကဒီလိုပြန်ပြောတော့မိဘကပြုံးပါတယ်ပြီးတဲ့နောက်ဟင်နရီကဆက်ပြီးပြောပါတယ်မြို့ထဲကုံစုံဆိုင်ဖွင့်မှုတော့မစဉ်းစားခဲ့ဘူးပစ္စည်းတွေအကုန်ရောင်းခဲ့ဖို့ပဲစဉ်းစားခဲ့တယ်တကယ်လို့မင်းကကုံစုံဆိုင်ဖွင့်ကျင်လဲဖွင့်ကြတာပေါ့နောက်ပြီးဘာမှလည်းတွေးပူမနေပါနဲ့ဟောဒီဟင်နရီဆိုတဲ့လူကမင်းကိုစမြင်နေရတသက်လုံးစောင့်ရှောက်သွားမယ်လို့တန်တိတန်ချခဲ့တဲ့လူပါကွတိုးတိုးပြောရင်လည်းဟင်နရီကတဟားဟားနဲ့ရေးပါတယ်အော်ဒါနဲ့ပြီးတော့ငါတို့အင်ဒီယန်ကောင်လေးကိုလည်းငါတို့နဲ့တသက်လုံးအဖော်ပြုပေးအောင်ခေါ်သွားရမယ်ကွတိုးတိုးစကားပြောနေကြစင်မှာဘောက်စ်ဝေဂွန်ကားဟောင်းလေးတစ်စီးကဆိုင်ရှိကိုထိုးဆိုင်လာပါတယ်ကားပေါ်ကနေဘင်ဂျမင်ဆိုတဲ့အင်ဒီယန်နဲ့သူ့တပည့်နှစ်ယောက်ဆင်းလာပါတယ်အလိုဘင်ဂျမင်မလားမလာတာတော့နှစ်ပေါက်နေပြီနော်ဟင်နရီကပြောရင်လည်းအယုတ်ကိုစေးချေနေရကနေလှေကားပေါ်ကဆင်းလာပါတယ်။အော်ခင်များတို့လင်မယားကိုသတိရလို့လာတာဗျ။ဘင်ဂျမင်ဆိုသူကပြန်ပြောပါတယ်။ကဲလာဘင်ဂျမင်အထဲဝင်။ဘင်ဂျမင်ဆိုသူနဲ့တပည့်နှစ်ယောက်လည်းဆိုင်ထဲဝင်လာပြီးတော့ဆိုင်ထဲကပစ္စည်းတွေကိုလိုက်ကြည့်ပါတယ်။ပြီးတဲ့နောက်တော့ဘင်ဂျမင်ကစကားဆပြောပါတယ်။ကျုပ်လာတာကအကူအညီတစ်ခုလိုလို့ပဲဟင်နရီ။ကျုပ်ကဒေါ်လာ900လောက်ချေးစမ်းပါဗျ။ကျုပ်ကအပေါင်အနေနဲ့ကျုပ်ပိုင်တဲ့ဒီယေရနာတွေခဏပေးခဲ့မယ်။ပြောရင်လည်းဘင်ဂျမင်ကအထုတ်တထုတ်ကမ်းပေးပါတယ်။ဟင်နရီကဖွင့်ကြည့်တော့အထုတ်ထဲမှာနီလာမြားကြောက်တွေကိုရွှေနဲ့ကွတ်ထားတဲ့လက်ဝတ်တစားတချို့ကိုတွေ့ပါတယ်။ဒါတွေအစ်စ်ဆိုတာတော့ခင်ဗျားယုံပါတယ်နော်ဟင်နရီ။အော်ယုံပါတယ်ဘင်ဂျမင်ရဲ့။ကောင်းပြီဟင်နရီ။ဒီယေရနာတွေကကျုပ်ဘိုးဘွားပိုင်တွေကတချို့ပဲ။ကာလပေါက်စီဒေါ်လာ1000ကျော်တန်တယ်။ဒါရီခင်ဗျားတို့ယူထားပြီးကျုပ်ကိုဒေါ်လာ900တော့ခဏချေးစမ်းပါဦးကျုပ်လည်းတလနေပြီးပြန်ဆက်မယ်ဒီတော့အဖွားအိုမေဘဲကဝင်ပြောပါတယ်ကျမတို့တိလာတာကြားပြီးပဲဘင်ဂျမင်ရဲ့ဒေါ်လာ900ကိုချေးလိုက်ပါမယ်ဒီရတနာတွေတော့ပြန်ယူသွားပေါ့ဒီလိုမဟုတ်ဘူးမေဘဲကျုပ်တရားစားမဟုတ်ဘူးဗျလူတကားစီအကူအညီတောင်းတတဲ့လူလည်းမဟုတ်ဘူးခင်ဗျားတို့ကယုံကြည်စိတ်ချရတဲ့မေရင်းစေရင်းနေမှုဒီရတနာတွေယုံကြည်ကြည်ပေးပြီးတော့ငွေချေးတာပဲဘိုးဘွားပိုင်နေမှုကျုပ်ကလည်းမယောင်းကြည့်ဘူးဘင်ဂျမင်ကဒီလိုပြောတော့ဟင်နရီကဒီလိုဘင်ဂျမင်ရဲ့ဒေါ်လာ900ကကျုပ်တို့အတွက်လည်းမနှဲလှတဲ့ပမာဏပါပဲကျုပ်မိမမိဘကမိတ်ဆွေရင်းချမှုအပေါင်ပစ္စည်းမယူဘဲခင်ဗျားကိုဒီတိုင်းချေးပေးတာပါဘင်ဂျမင်ဘလို့ပဲဖြစ်ဖြစ်လေဟင်နရီဒါဒီမယူထားဘူးဆိုရင်တော့ကျုပ်လည်းငွေ900မယူတော့ဘူးမျိုးတဲ့အပေါင်ဆိုင်မဲ့သွားလိုက်ပါမယ်ကျုပ်ကပစ္စည်းပောင်ရတဲ့အခြေအနေဖြစ်နေတာလူမသိစေချင်လို့ခင်ဗျားတို့လင်မယားကိုအကူအညီလာတောင်းတာဗျကဲကဲကောင်းပြီလေကျုပ်တို့ယူထားမယ်တလနေတော့ပြန်လာပေါ့ခင်ဗျားယေရနာတွေကိုကျုပ်တို့ထိမ့်သိမ်းထားမယ်ဘင်ဂျမင်ဒီနောက်တော့မေဘဲကအိတ်ခန်းကိုသွားပြီးမိကန်တစ်တာကနေဒေါ်လာ900ထုတ်ယူပြီးတော့ဘင်ဂျမင်ကိုပေးပါတယ်ဒီနောက်သူတို့တွေလည်းစကားတွေပြောဖြစ်ကြပြီးမောင်လူဆဲဆဲမှာတော့ဘင်ဂျမင်တို့လည်းပြန်သွားကြပါတယ်ကဲငါလည်းအယုတ်ကိုစေးချေလက်စားဖြစ်နေတယ်ဆက်လို့အောင်ပါပဲဟင်နရီကပြောပြီးတော့အယုတ်ရှိကလှေကားပေါ်တက်လိုက်ပါတယ်။ဒီတော့မေဘဲကမနှက်မလှုပ်ပါလား။ခုကမှောက်နေပြီ။ရှင်မြင်ရလို့လား။အော်ဟုတ်သားပဲ။မမြင်မဆမ်းနဲ့လှုပ်လို့မဖြစ်သေးပါဘူး။ကဲငါကောင်ကြီးရေ။နှက်ဖြန်မိုးလင်းတာနဲ့မင်းမျက်နှာစီးချေတာကိုအပိသက်ပေးမယ်လို့ဂရိပေးတယ်။ဟုတ်ပြီလား။ဒီတ냐တော့တဝက်တပြက်နဲ့နေလိုက်အောင်။ဟင်နရီလည်းပြောပြီးတော့မေဘဲနဲ့အတူယေရနာတုတ်ကိုတိမ်မှုအတွက်ဆိုင်ထဲဝင်လာပါတယ်။အမလေးဘသူတွေတော့မိဘကအထိတ်တလန့်အော်လို့ဟင်နရီလည်းအခန်းအနှံ့သေးချာကြည့်ပါတယ်ဒီအခါမှာတော့သစိမ်းလူငယ်၃ယောက်ဖြစ်နေပါတယ်တယောက်ရဲ့လက်ထဲမှာတော့နှလုံးပြူးတနက်တလက်ကင်ထားပြီးကြံ၂ယောက်ကဓမြောင်ကိုစီကင်ထားပါတယ်နှလုံးပြူးကင်ထားတဲ့လူငယ်ကိုသေချာကြည့်တော့လူငယ်ဟာဆော့ဆော့ကလာသွားတဲ့ဘင်ဂျမင်ရဲ့တူဒေါ်တန်မှန်းဟင်နရီကတန်းသိသွားပါတယ်ဟစ်ကောင်မင်းဦးလေးမျက်နှာမှမထောက်ဒါဘာလို့တာလဲကွာဟင်နရီကအော်ပြောပါတယ်ဒီတော့ဒေါ်တန်ဆိုတဲ့လူငယ်ကလည်းပါလို့တာလဲဆိုတော့ကျုပ်တို့လိုချင်တာလေးရှိလို့လာယူတာပဲအေးစေးပေါ့ဗျကျုပ်ဦးလေးကယေရနာတွေခင်ဗျားတို့စီလာပေါ့မှာကျုပ်ကတိတ်သွားတယ်လေအဲ့ဒါကြောင့်ကြိုပြီးတော့နောက်ပေါက်ကနေတိတ်တိတ်လေးဝင်စောင့်နေတာပဲပြောရင်လည်းဒေါ်တန်ကမိဘကိုလှမ်းဆွဲပြီးတော့မိဘခါမှချိန်ထားတဲ့မိကန်တစ်တာတော်ကိုဆွဲဖြုတ်လိုက်ပါတယ်မိဘကယုံမိမယ်လေနှလုံးပြူးနဲ့ထောက်ထားတော့တိတ်မငင်းဆန်ရဲပဲလိုက်လျှောလိုက်ရပါတယ်ပြီးတဲ့နောက်တော့ကိုဒေါ်တန်ကနောက်တစ်ယောက်စီလှမ်းပစ်ပေးပါတယ်။ယော့ကေဗင်ရေ
မိခင်တစ်တာတည်းရှိတာအကုန်သာယူလိုက်ပြီးရင်အိတ်ကောင်းကောင်းရှာထက်ခက်ဝဝနဲ့အစာကြီးဟန်ရှိတဲ့ကေဗင်ဆိုတဲ့လူငယ်ကစီတုပ်ဘူးတွေဖောက်စားရင်တန်လန်ကတော့ကိုကောက်ယူပြီးတော့အိတ်ခန်းလေးကမိခင်တစ်တာစီကိုသွားပါတယ်ဒေါ်တန်ကနောက်ထပ်လူငယ်တယောက်ကိုလှမ်းပြောပါတယ်အဖိုးကြီးလက်ထက်ကယန္တနာတုပ်လေးယူလိုက်ပါအောင်ဂျန်ဆန်ဂျန်ဆန်ဆိုတဲ့လူငယ်ကဟင်နရီလက်ကယန္တနာအထုပ်ကိုလူယူပါတယ်ဟေးမလုပ်ပါနဲ့ကွာဒါငါပစ္စည်းလည်းမဟုတ်ဘူးမင်းဦးလေးဘင်ဂျမင်ဟာပဲဒါတော့သူ့ကိုပြန်ပေးရမှာမလို့နဲ့ကွာဟင်နရီကအတင်းကျပ်ညှင်းဆန်ပါတယ်ဂျန်ဆန်ကတော့အတင်းလူဟင်နရီကလည်းအတင်းယုံတယ်ထို့အချိန်မှာနှလုံးပြူတနက်ကရန်အားပောက်ကွဲတဲ့နဲ့အတူမေဘယ်ရဲ့အော်တန်ထွက်လာပါတယ်ဒေါ်တန်တယောက်မေဘယ်ဘိုက်ကိုတနက်နဲ့ပြစ်လိုက်ခြင်းဖြစ်ပါတယ်ဂျန်ဆန်ရောဟင်နရီပါအထိတ်တလန့်နဲ့ငြိမ်သွားပြီးတော့ခဏအတွင်းမှာပဲဟင်နရီကယေဒနာတုပ်ကိုပြစ်ချပြီးလဲကျနေတဲ့မေဘယ်စီပြေးသွားပါတယ်သူရဲ့ရင်ခွင်ထဲကိုဆွဲပွေပြီးယူကြည့်လိုက်တော့မိဘကတေဆုံးနေပြီဖြစ်ပါတယ်။ဟင်နရီဟာဒေါသတကြီးနဲ့ဒေါ်တန်ကိုအတင်းဝင်လုံးပါတယ်။ဒါပေမဲ့လည်းဒေါ်တန်စီမရောက်ခင်မှာပဲကြည်စံကဟင်နရီရဲ့ခန္ဓာကိုယ်ကိုဖောက်ဝင်ပြီးဟင်နရီလည်းပြုတ်ကျသွားပါတယ်။စက္ကန့်ပိုင်းလေးအတွင်းမှာပဲဟင်နရီတယောက်လည်းတေဆုံးသွားခဲ့ရပါတယ်။ထို့အချိန်မှာမိကန်တစ်တာဖွင့်နေတဲ့ကေဗင်ဆိုတဲ့လူငယ်ကတနက်တန်ကြောင်ပြန်ထွက်လာပြီးတော့လဲကျနေတဲ့မေဘန်နဲ့ဟင်နရီအလောင်းတွေကိုကြည့်ပြီးတုံလှုပ်ချောက်ချားစွာနဲ့ထိုးအံပါတယ်။ဂျန်ဆန်ဆိုတဲ့လူငယ်လည်းအခန်းတော့မှာကြောင်စီစီနဲ့ယက်နေပါတယ်။ဒေါ်တန်ကတော့တီတီငင်ငင်နဲ့ကျမ်းပြင်ပေါ်ကယေဒနာထုပ်ကိုကောက်ယူပါတယ်။ပြီးတော့အန်နေတဲ့ကေဗင်နာသွားပြီးမိခင်တစ်တာတွေကကေဗင်ယူလာတဲ့လက်ကန်အိတ်အကြီးကိုဖြွင့်ကြည့်ပါတယ်။ကဲငါကောင်လေအဲ့လောက်လေအထိတ်တလန့်ဖြစ်မနေကြနဲ့။ငါဦးလေးယေဒနာတွေနဲ့ရောခုနကမိခင်တစ်တာတွေကငွေတွေနဲ့ဆိုရင်ငါတို့တွေပျော်ပျော်ကြီးသုံးလို့ရပါတယ်။ခုငါတို့လောက်တာဘာသက်သေးမှမရှိဘူး။ဒီလိုပြောပြီးတော့ဒေါ်တန်ကရှေ့လျားလာတဲ့သူ့ရဲ့သဖြင့်အရှိကြီးကိုဂုံယူဝင်ကြွားစာတတ်တင်ပြီးတော့ပြောပါတယ်။ဒေါ်တန်ရဲ့အားပေးအားမြောက်မှုနဲ့အစွဲကောင်းမှုတွေကြောင့်ဂျန်ဆန်နဲ့ကေဗင်တို့လည်းယခုဖြစ်ပျက်ခဲ့တာတွေကိုမေ့ပျောက်သွားကြပြီးယေရနာနဲ့ငွေကြီးတွေကိုသုံးဖြုံးမှုပဲခေါင်းထဲဝင်လာပါတယ်။ပြီးတဲ့နောက်တော့သူတို့သုံးယောက်စလုံးဆိုင်ရွှေ့ထွက်ပြီးဆိုင်ကိုတနက်နဲ့ဒေါ်တန်ကအားရပါရပြစ်ပါတယ်။ပြီးတဲ့နောက်ဆိုင်ရှိကအိန္ဒိယရုပ်တုကြီးကိုလည်းတနက်နဲ့ပြစ်လိုက်ပါသေးတယ်။ပြီးမှပဲဟင်နရီနဲ့မေဘယ်ရဲ့ကားကိုယူပြီးမောင်းထွက်သွားကြပါတယ်သူတို့ထွက်သွားပြီးတော့မိနစ်အနည်းငယ်ကြာတဲ့အချိန်မှာအိန္ဒိယန်လူရင်းအယုတ်ကြီးရဲ့တစ်သားခန္ဓာကိုဟာသွေးကြောတွေလိုပေါ်လာပြီးတော့တစ်သားတွေကလည်းပျော်ပြောင်းလာပါတယ်ပြီးတဲ့နောက်တော့မဲညင်ညင်အယောင်ပြောင်းပြီးအယုတ်ကြီးဟာအသက်ဝင်လှုပ်ရှားလာပါတော့တယ်ဒေါ်တန်ဂျန်ဆန်နဲ့ကေဗင်တို့သုံးယောက်သားမြို့ပတ်စီကိုကားမောင်းလာကြရင်လည်းမြို့ဝင်သားကကေဗင်ရဲ့နောက်တွဲရင်အိမ်ကလေးကိုသွားပြီးဝေးစုခွဲကြပါတယ်ပြီးတော့ကေဗင်ကိုထားခဲ့ပြီးဒေါ်တန်နဲ့ဂျန်ဆန်တို့ကထွက်သွားကြပါတယ်။ကေဗင်ဟာသူ့နောက်တွဲရင်အင်္ဂလိပ်ရဲ့တံခါးကိုပိတ်ပြီးတော့အထဲမှာတီဗီဖွင့်လိုက်ပါတယ်။ပြီးတော့ရေခဲတစ်တာတွေကစားစရာတွေနဲ့ဘီယာကိုထုတ်ယူပြီးတီဗီရှေ့ထိုင်လိုက်ပါတယ်။ညဉ့်ညမ်းဇက်ကားတွေကိုကြိုက်တဲ့ကေဗင်ကတီဗီမှာလာနေတဲ့ဇက်ကားတွေတဲကမင်းသမီးချောတွေလိုမိန်းမမျိုးတွေနဲ့အပျော်ကြီးပျော်လိုက်အောင်မယ်ဆိုပြီးအတွေးနဲ့စိတ်ကူးရင်လို့နေပါတယ်။သူ့ရဲ့စိတ်ကူးတွေဟာစက္ကန့်ပိုင်းမျှသာခံလိုက်ပါတယ်။ကုံမမထိုင်ပြီးတော့ခဏအတွင်းပဲသူ့ရဲ့ခေါင်းကထက်ချမ်းကွဲသွားခဲ့ပါတယ်။အကြောင်းရင်းကတော့အရက်မြင့်မြင့်လူထွက်ထွားအိန္ဒိယန်ကြီးတယောက်ကကြီးမားလာတဲ့ရဲတင်းကြီးနဲ့ကေဗင်ရဲ့ခေါင်းကိုထက်ချမ်းခွဲလိုက်လို့ပဲဖြစ်ပါတယ်။ကေဗင်တယောက်တော့သူဘာဖြစ်လို့ဖြစ်သွားမှမသိပဲအသက်ဝိညာဉ်ကင်းမဲ့သွားခဲ့ရပြီဖြစ်ပါတော့တယ်။သူတို့အဖွဲ့တွေကဂျန်ဆန်ကတော့သူ့ရဲ့ဝေစုကိုအိမ်မှာဝင်ထားပြီးမြို့ရဲ့တခုတည်းသောခန့်ညံ့ညံ့ကလပ်လေးတစ်ခုမှာတောက်စားပျော်ပါပြီးတော်တော်ညံ့နဲ့မှအိမ်ပြန်လာပါတယ်။နောက်တစ်ယောက်ဖြစ်တဲ့ဒေါ်တန်ကတော့တခြားမျိုးကိုထွက်သွားဖို့အစီအစဉ်ဆွဲထားတာမို့တဲကူကန်တစ်ခုကိုသွားပြီးတော့အိတ်နေပြီဖြစ်ပါတယ်။ကားကိုတော့သူတို့ကမြို့ထဲယူမလာပဲစွန့်ပစ်ခဲ့ကြပါတယ်။ဂျန်ဆန်တယောက်ခံမှုမှုနဲ့ညကလက်ကနေပြန်လာပြီးတဲ့နောက်မှာသူနေတဲ့တိုက်ခန်းလေးတွေတကားဖွင့်ပြီးဝင်လိုက်ပါတယ်။မိကလုတ်ဖွင့်တော့နိုင်ရံမှာသူ့ရဲ့အရေးကထင်နေပါတယ်။ခဏအကြာမှာပဲနိုင်ရံမှာကသူ့ရဲ့အရေးအပြင်အရက်မြင့်မြင့်လူထွားကြီးတယောက်ရဲ့အရေးကိုပါထပ်ပြီးတွေ့ရပါတယ်။ဒီတော့ဂျန်ဆန်လည်းအယံအံ့ဩပြီးမူးနေလို့ထင်အောင်ထင်မှဖြစ်တာလားလို့မျက်လုံးပုတ်ပြီးတေချာပြန်ကြည့်ပါတယ်။ဒါပေမဲ့လည်းအရေးကြီးကတော့ရှိနေသေးပါပဲ။ဂျန်ဆန်လည်းအလန့်တကြားနဲ့နောက်ကိုလှည့်ကြည့်တော့သူ့ကိုမိုးပြီးကြည့်နေတဲ့အိန္ဒိယန်လူထွားကြီးတယောက်ကိုတွေ့လိုက်ပါတယ်။တစ်ဆက်တည်းမှာပဲကြီးမားလာတဲ့ရဲတင်းကြီးတစ်လက်ကသူ့ရဲ့ခေါင်းကိုအုံသီးခွဲသလိုခွဲချသွားပါတော့တယ်။ထိုညသကောင်ရံမှာတမျိုးလုံးအိမ်မောကျနေပြီးတိတ်ဆိတ်လို့နေပါတယ်။ဒေါ်တန်တဲကူနေတဲ့တဲကူကန်ကမန်နေဂျာဟာလည်းကောင်တာမှာထိုင်လျက်အိပ်ပျော်နေပါတယ်။သူရှိကနေဘာဝင်လာပြီးတော့ဘဲကိုတွေ့သွားတယ်ဆိုတာတော့သူမသိအောင်ပါပဲ
တော်တန်လည်းနှိမ့်ချချိုက်သူ့အခန်းထဲမှာအိပ်ပျော်နေစေတဲကိုကန်တီတီလေးမှာကတဲကိုသူဆိုလို့ထိုညအဖို့တော့ဒေါ်တန်အပြင်သူ့လိုလူစိုးလူမိုက်အခြားသုံးလေးယောက်သာရှိပါတယ်ညတကောင်အိမ်မော့ကြနေတော့တကားခောက်တန်လိုအတန်းကြောင့်ဒေါ်တန်လန်နိုးသွားခဲ့ပါတယ်တကယ်လဲတကားကိုတစုံတစ်ယောက်ကခောက်နေပါတယ်ဒါကြောင့်မို့ဒေါ်တန်လည်းနှလုံးပြူတနက်ကိုအသင့်ပြင်ပြီးတော့တကားကိုဆွဲဖွင့်တဲ့အခါမဲညင်ညင်အယောင်ဆင်းနဲ့အိန္ဒိယန်လူထွားကြီးကိုတွေ့ရပါတယ်ဒေါ်တန်ဟာဘာမှမစဉ်းစားဘဲတနက်နဲ့ပြစ်ပါတော့တယ်တနက်ပစ်ချက်တွေကိုအိန္ဒိယန်ကြီးကဖြုံအောင်မဖြုံတဲ့အတွက်ဒေါ်တန်လည်းနောက်ဆုတ်ပြီးအထဲကိုပြေးဝင်ပါတယ်တဲခိုကန်ကအခြားသူတွေကလည်းတနက်တန်ကြတော့ကိုအခန်းထဲကိုလုံအောင်ပုံပြီးအတန်တိတ်လို့နေပါတယ်မန်နေဂျာကလည်းအထိတ်တလန့်နဲ့ကောင်တာအောက်ဝင်ပြီးအသာပုံးလို့နေပါတယ်ဒေါ်တန်ကကြောက်ကြောက်လန့်လန့်နဲ့နောက်ဆုတ်ရင်ရေချိုးကန်ထဲဝင်လိုက်ပါတယ်အိန္ဒိယန်ကြီးဟာရေချိုးကန်ထဲထိတော့ဝင်မလာပဲအပြင်မှသာလမ်းလျှောက်နေတဲ့အတန်မျိုးဒေါ်တန်ကြားရပါတယ်ဒီနောက်တော့ရေချိုးကန်မှန်ပရင်ပေါက်ကိုခွဲပြီးတော့အောက်ကိုခုံဆင်းမယ်ဆိုတဲ့အကြံနဲ့ဒေါ်တန်ကပရင်ပေါက်ကိုခွဲလိုက်ပါတယ်။အဲ့ဒီအခိုက်မှာပဲရေချိုးကန်နေရန်ကိုကြီးမားတန်မာလှတဲ့လက်တစ်ဖက်ကဖောက်ဝင်လာပြီးအထဲမှာရှိတဲ့ဒေါ်တန်ရဲ့ရှေ့လျားတဲ့သပင်ကိုဆုပ်ကင်လိုက်ပါတယ်။ဒေါ်တန်ကယုံပင်မဲ့လေအိန္ဒိယန်ကြီးရဲ့လက်ကနေရန်ကိုဖြိုပြီးတော့အပြင်ကိုဆွဲထုတ်သွားပါတယ်။ဒေါ်တန်တယောက်ယုံရင်ကန်ရင်အပြင်ရောက်သွားတဲ့အခါမှာအိန္ဒိယန်ကြီးကလက်ထဲကရဲတင်နဲ့ဒေါ်တန်ရဲ့လေတိုင်ကိုဖျက်ချလိုက်ပါတယ်ပြီးတော့အိန္ဒိယန်ကြီးကအဆောက်ဦးနိုင်ရန်ကိုဖြိုချပြီးအနောက်ဘက်ကိုခုံဆင်းသွားခဲ့ပါတယ်ညကမှောင်နေတာမို့လဲခုံဆင်းသွားတာဘသူဘဲဝါရဲ့လို့အခြားအခန်းတွေကချောင်းကြည့်နေသူတွေလည်းမမြင်လိုက်ကြတော့ပါဘူးမနက်မိုးလေးတော့မြို့ရဲကအိန္ဒိယန်ဘင်ဂျမင်ဟာမနက်ခင်းမှာအေးအေးချမ်းချမ်းနဲ့နိုးလာပါတယ်သူအရင်ဆုံးသတိပြုမိတာကသူ့ရဲ့ဘိုက်ပေါ်မှာလေးလံနေတယ်ဆိုတာကိုပါပဲဒါကြောင့်ကြည့်လိုက်တော့သူမနေ့ကဟင်နရီတို့လင်မယားစီမှာပေါင်ခဲ့တဲ့ရေဒနာတုပ်လေးရောက်နေတာကိုအံ့ဩစွာတွေ့ရပါတယ်။သူ့ရဲ့ခရင်ကောင်းရင်ပတင်းပေါက်ကပွင့်လို့နေပါတယ်။သူဟာအမြန်ပဲသူ့ကားလေးနဲ့မြို့ပြင်ဟိုင်ဝေးလမ်းကဟင်နရီတို့စတိုးဆိုင်ကိုသွားကြည့်ပါတယ်။စတိုးဆိုင်ရှိကအိန္ဒိယန်ရုပ်တုကြီးကမနေ့ကအတိုင်းလက်တစ်ဖက်ကရဲတင်းကြီးကင်ပြီးရက်နေပေမဲ့နောက်လက်တစ်ဖက်မှာတော့ဘင်ဂျမင်ရဲ့တူဒေါ်တန်ရဲ့ခေါင်းပြက်ကြီးကိုကင်ထားတာကိုတွေ့လိုက်ရပါတယ်။စတိုးဆိုင်လေးလည်းပြက်စီးနေပြီးတော့ဟင်နရီနဲ့မေဘယ်တို့ရဲ့အလောင်းတွေကိုလည်းတွေ့လိုက်ပါတယ်။ဒါကြောင့်မို့ဘင်ဂျမင်လည်းအခြေအနေတွေကိုမှန်းဆလို့ရသွားခဲ့ပါတော့တယ်။သူဟာအိန္ဒိယန်အယုတ်ကြီးရှေ့မှာအတော်ကြာအောင်စိုက်ကြည့်နေပြီးမှကားပေါ်တက်ပြီးတော့မြို့ထဲကရဲစခန်းရှိရာကိုပြန်မောင်းသွားပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့ညတင်ဆက်ပေးခဲ့တဲ့အိန္ဒိယန်တရေဆိုတဲ့ပရာလောကဝတ္ထုဇလံကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အားပေးနှဆိုင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ